မင်္ဂလာပါခင်ဗျာပရလောကဝိတုဇာလံတွေကိုတင်ဆက်ပေးနေတဲ့မြန်မာဝိညာဉ်လောကတရေတစေဇာလံများအစီအစဉ်စတင်မိုးချိန်ကြာရောက်လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာလံလေးကတော့စာရေးသူတမင်ကျူလိုင်ရဲ့ဖုံးဆိုးကုန်းဆိုတဲ့ဇာလံလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်တပေါင်းလာပြီကြော်လာတာနဲ့ညလိပြေမှာအေးတက်တို့ယောင်းနေလာကြတယ်ထင်တယ်မုံဆိုးကြီးဥရထီးရဲ့ခြံဝါးမှာရှိတဲ့ဝါကပြစ်မှာယနေ့ညလူဆောင်လက်ဆောင်ရောက်ရှိနေတယ်။ကုပြည့်အလဲမှာရှိတဲ့လက်ဖဲရဲ့ခြံဝါးကလည်းအမေကစုံညီလာတယ်။ပေါပေါဆုပ်တပကံအညာပဲကြီးတော်ရောရွာလေးနဲ့ဆက်သားချဖို့ပကံတို့ကစကားဝိုင်းလေမှာနေရာယူထားကြတယ်လို့ရှိနေတယ်။အဲကျုပ်ထင်ပြောရရင်တော့ခမရတို့ရောက်ခဲ့တယ်ဆိုတော့ဘေးအောက်လှိုင်ကိုကြီးကရှင်မအောင်ဖြူကိုကြီးပဲဖြစ်ရမယ်။ဘာပြောတယ်ကပြည့်ရကြီးရှင်မအောင်ဖြူကိုကြီးဟုတ်လားဟုတ်တယ်ရှင်မအောင်ဖြူကြောက်ကိုကြီးပဲဖြစ်ရမယ်ရှင်မအောင်ဖြူကလေးမကသူ့ရဲ့ချစ်လင်ဗညာတလအမတ်နဲ့အဲ့ဒီကြောက်လှန်ကိုကြီးထဲမှာပေါင်းသိနေထိုင်ခဲ့ကြတာတားတယောက်တောင်ရခဲ့ကြတယ်အဲရှင်မအောင်ဖြူဘလို့မှတည်ဆုံသွားတော့လေဒီကြောက်ကိုကြီးထဲမှာပဲတားဖားနှစ်ယောက်ကပြန်ပြီးတော့တချို့ပြေးခဲ့ကြတယ်လေကပိယကြီးဥတုတော်ကယနေ့ညဖုံးဆိုးကုန်းကပြန်ရောက်လာခဲ့ကြတဲ့အဘထာလိုလူစုကိုဖုံးဆိုးကုန်းနဲ့ရှင်မအောင်ဖြူကြောက်ကိုကြီးကျောင်းတို့ကိုပြောပြနေခြင်းဖြစ်တယ်။ဟင်။ဒါဆိုဟိုရာဇဝင်တွေကဖြာလိမ့်နဲ့ဆိုပြီးတရင်ကြည့်ခဲ့တဲ့မအောင်ဖြူဆိုတာဒီရှင်မအောင်ဖြူဘလူမနဲ့အတူတူပဲလားဦးသူတော်။ဘိန်းတော်ဆရာကြီးဦးဝေယံနဲ့ပါလာတဲ့ကလာသားကောင်းကိုကြောက်ခဲကဆွေဝင်စားစားနေပဲမေးမြန်းလာခြင်းဖြစ်တယ်။စင်စစ်တော့ယနေ့ညအုပ်ရထရဲ့နေမှာလူစီကားနေရတဲ့ကြောင်ရင်ကဖုံးဆိုးကုန်းတင်းကျိုင်းပြက်မှာမအောင်ဖြူရဲ့လက်ဖြံယူကိုပြန်လဲထားရှိတဲ့အကြောင်းကိုသိရှိလိုက်ရလို့ရောက်ရှိနေကြခြင်းလည်းဖြစ်တယ်။ဒီနေ့ဖုံးဆိုးကုန်းမှာမမျှော်လင့်မဲ့ကြုံတွေ့ခဲ့ရတဲ့မိအောက်လှိုင်ကိုကြီးနဲ့ထူးဆန်းတဲ့ဖြစ်ရတွေကိုဘားထောင်တဲ့အုပ်ရထကပြန်လဲပြီးဖောက်တဲ့ချားကပြောလိုက်တာကြောင့်တပည့်ရကြီးဦးသူတော်ကအဲ့ဒီကြောင်လှိုင်ကိုကြီးကြောင်ကိုရှင်းပြနေခြင်းလည်းဖြစ်တယ်။အေးဖုံးဆိုးကုန်းကမအောင်ဖြူကြောင်းကိုပြောမယ်ဆိုရင်တော့ဟိုးရာဇဝင်တွေကရှင်မအောင်ဖြူရဲ့တမိုင်းကြောင်းအစစ်မှန်ကိုသိမှဖြစ်မယ်။မင်းတို့သိပြီးတော့သိကျင်နေဆိုရင်တော့ရှင်မအောင်ဖြူရဲ့တမိုင်းကြောင်းကိုအတူချိုးလောက်တော့ပြောပြမယ်။ဟုတ်တယ်ကြောက်ခဲ။မင်းပြောတယ်လို့ဖြာလိမ့်နဲ့ဆိုပြီးတရင်ကြည့်ခဲ့တဲ့မအောင်ဖြူကရှင်မအောင်ဖြူဘလူးမနဲ့အတူတူပဲကွ။လူဘွားတော်ကမအောင်ဖြူနဲ့ဘဝချားသွားတာပဲရှိတယ်။ဒီလိုနဲ့ညတညလာမင်းမတာတတာမှာလမ်းမောစွပြန့်ပွဲတံဝေကယူပွဲနှစ်ဘဝပြောင်းခရရှာတဲ့မအောင်ဖြူဆိုတဲ့မင်းမဖြူတဲ့တူရဲ့စံနမူနာယူစရာချစ်မြတ်တာတန်ကြတာသမိုင်းဇလံလေးကမြောက်ပြန်လေးမှာကပီးရေးထိုးနိုင်ရန်အတွက်ဝေဝဲစီမျောလာပါတော့တယ်အချိန်ကာလကတက္ကရာ596 612ခုနှစ်အတွင်းနန်းစံနဲ့ကြစွာမင်းကြီးလက်ထက်ကာလဖြစ်တယ်အောင်မြင်ပါပြီမြို့တော်မြို့ကိုပိုင်စားရတဲ့တုံမြို့ရှင်ဘရင်ခံကတာယာဝတီမြို့တဲ့နန်းဆိုင်တီနေထောင်တဲ့အချိန်လည်းဖြစ်တယ်အဲ့ဒီအချိန်မှာပဲတုံမြို့ရှင်ရဲ့တူတော်ပညာဗလာမတ်ကကြပဲရွာသူကြီးတမေကျော်မအောင်ဖြူနဲ့ချစ်ခင်ဆုံမနေကြတယ်အချစ်ကနှစ်ဖူးစာပါမှတယောက်နဲ့တယောက်တမိသားစုတမိသားချစ်ခင်နဲ့တကြတယ်အဲ့ဒီနှစ်ဖူးစာကလည်းရွာလေသွားတဲ့အခါမှာတော့မင်းမျိုးမင်းတို့ဗညာဗလာမတ်ငင်နဲ့တရွာသူတကြီးသမီးမအောင်ဖြူအဆင်တန်းမတူမညီမြပဲနဲ့နှစ်သက်ကြည့်ပြသွားကြပါတော့တယ်။အကဲစင်စစ်ကတော့တုံးမျိုးရှင်ကိုတိုင်းဉာဏ်ပညာအရာမှာထူးချွန်ထက်မြက်တဲ့တူတော်မောင်ပညာဗလာမတ်ကိုလက်ယုံတစုံနဲ့အားကိုးသမျှရှိလာတယ်။ဒါကြောင့်လဲပညာဗလာမတ်နဲ့တင့်တော်မဲ့ဇနီးကညာကိုရွေးချယ်ကြရမှာ။မျိုးမင်းငါသာအိုရဲ့သမီးမြကြဖြူကိုတွေ့ရှိသွားတယ်။ဒါကြောင့်ပညာဗလာမတ်ငယ်နဲ့မကြဖြူတို့ထိမ်းများလက်ထပ်ပေးကြရင်ဝိုင်းဝန်းမင်းတို့စီစဉ်ကြတယ်ဟဲ့တူတော်မောင်ပညာဗလာငယ်တင့်လို့နှလုံးရည်ထက်မြက်တဲ့ပညာရှိအမတ်ဆိုတဲ့ကြည်မင်းနဲ့ဂုံတိတ်ခါနဲ့လိုက်ဖက်နိုင်မဲ့အိမ်တော်ရှင်ဇနီးကောင်းဟာမြို့ငါသားအိုရဲ့တမီချောမကြဖြူနဲ့သာလိုက်ဖက်လှတာငါကိုယ်တိုင်တောင်းရံပြီးတော့ထိမ်းများလက်ထပ်ပေးပါမယ်အဲ့ဒါတင့်ရဲ့သဘောထားကိုသိရင်တော့ကိုရိုရိုင်း
မင်းမြန်ရတာမှန်လားပါဦးကြီးတော်ဦးကြီးတော်ရဲ့အကြံစီမှာနိုင်ငံအတွက်ကုန်တက်စင်မဲ့ကောင်းမြတ်တဲ့အစီအစဉ်ကြီးဖြစ်ပါတယ်နှလုံးသားရေးရမှာတော့နှစ်ဦးစလုံးရဲ့သဘောထားကအခုချိန်ထိအဖြူစင်ဆုံးပဲရှိကြပါသေးတယ်ပညာဗလာအမန်းငယ်ကအဲ့ဒီကိစ္စကိုဥပါဒာမင်းနဲ့ဆင်းဝေးရန်ရှောက်ပြောလိုက်ပြီးတကြီးသမီးမအောင်ဖြူနဲ့နှစ်ဦးသဘောတူညီမျှနေကြောင်းကိုပါတဆက်တည်းရှောက်လိုက်တယ်တင်ပါတယ်ဦးကြီးတော်အရှင်မြတ်တူတော်မောင်ဟာကြပဲရွာသူကြီးရဲ့သမီးမအောင်ဖြူဆိုတဲ့ရွာသူဒီမတော်ုံနဲ့ချစ်ခင်ဆုံးမနေတာမလို့လက်ဆက်ထိမ်းများပေးကိုခွင့်ပေးတော်မူပါဗျာပညာဗလာမရဲ့ရှောက်တဲ့စကားကိုကြားလိုက်ရတာနဲ့သုံးမျိုးရှင်ခဏမြတွေ့ဝေသွားပါတယ်သူရဲ့အဓိကရည်ရွယ်ချက်ကတူတော်မောင်ပညာဗလာမန်အတွက်အိမ်တော်ဘက်စီစဉ်ပေးရုံများတာကြပဲရွာသူကြီးကလည်းသုံးမျိုးရှင်အားထားရတဲ့ရွာသူကြီးကောင်းတယောက်မို့လို့ပညာဗလာရဲ့တင်လျှောက်ချက်ကိုသဘောတူလက်ခံလိုက်တယ်ဒီလိုနဲ့ပညာဗလာအမတ်ငယ်နဲ့မအောင်ဖြူတို့ရဲ့မင်္ဂလာပွဲကကြပဲရွာမှာပဲချင်းချင်းတည်ပြီးတော့စီကားတိုက်မိုက်စွာကျင်းပါတယ်ပညာဗလာနဲ့မအောင်ဖြူတို့ချစ်တုံတို့ပျော်ရွှင်စွာကြင်နူးနေကြချိန်မှာတော့မြဝင်ငတာအိုကဒေါသအမျက်ချောင်ချောင်ထွက်နေ။မရိုင်းလိုက်တာကွာ။ပညာဗလာယာ။ငါလိုမြဝင်ရဲ့သမီးကိုကြော်လုံပြီးတော့ကြပဲတကြီးရဲ့သမီးကိုမှလက်ဆက်ရတယ်လို့။ဒါငါ့ကိုတတ်တမတ်အရှက်ခွဲတာ။ဟွန်း။တွေးကြသေးတာပေါ့ပညာဗလာယာ။မြဝင်ငတာအိုကပညာဗလာအမတ်ငယ်ရဲ့လောက်ရချောင်းအရှက်ရတယ်လို့ယူဆပြီးပညာဗလာအမတ်ကိုအခါခွင်းသိရင်ဒုက္ခပြင်းတာကြံစည်နေပါတော့တယ်ဒါပေမဲ့လည်းပညာဗလာရဲ့ဇနီးဖြစ်သူမအောင်ဖြူကတော့ဖရာတရားကိုယုံကြည်စွာကိုးကွယ်ခြင်းဇနီးကောင်းတို့အင်္ဂါရက်တွေနဲ့ပြည့်စုံခြင်းပင်ကိုရည်သွေးတို့ထက်မြက်ချင်းတို့ကြောင့်ပဲပညာဗလာအမတ်ငယ်တို့ကလယုံတစုံနဲ့အားကိုးရတဲ့ဇနီးကောင်းလေးဖြစ်တယ်ဒါကြောင့်လည်းပညာဗလာအမတ်ငယ်ရဲ့ခုံတရင်ကတာယာဝရီမြို့နယ်တွင်မှကြော်စောပြီးခြေပြန်လာတယ်သုံးမျိုးရှင်သားကလည်းပညာရာမှာကြီးမြင့်လာပြီးအစအစရရတိုင်ပင်အားထားရတာကြောင့်ယာရူးကုံတို့တွေထပ်မံကြီးမြင့်ပြီးတော့မြောက်စားခဲ့တယ်။အဲ့လိုချိန်ကာလမှာလည်းတာယာဝတီမျိုးကြီးကစီပင်ဝှပြောလာတာကြောင့်လူနေထူတက်များပြားလာခြင်းလည်းဖြစ်နေပါတယ်။စီဝါရေးလူမှုရေးပညာရေးကအစအစရရတိုးတက်စီပင်လာတာကြောင့်တနယ်တကြီးကခိုးဝင်လာသူတွေလည်းရှိနေကြတယ်။အဲ့ဒီတော့မြို့နေလူတို့ကျေဝန်းလာတာကြောင့်တရားဝင်မျိုးကြီးကိုချဲ့ထွင်းရန်စီစဉ်ကြပါတော့တယ်တရားဝင်မျိုးကိုချဲ့ထွင်းပြီးတော့မျိုးရိုးတိုင်းခတ်မယ်ကျုံးတွေတာတွေကိုတိုင်းထွာပြီးတော့မျိုးရိုးအစ်တရန်အတွက်လောက်ကင်ဆောင်ရွက်ကြတယ်အဲ့ဒီကိစ္စအတွက်ပညာဗလာအမတ်ကလူသူစုယုံခြင်းပညာပေးစုယုံခြင်းတို့နဲ့တိုင်းသူပြည်သားတွေရဲ့လောက်အားပါဝင်လာနိုင်စေရန်အတွက်နေညာမပြတ်ကြိုးစားလျက်ရှိတယ်သူတာဝန်ကြီးလုပ်ကိုင်နေရတဲ့လုပ်ငန်းကြီးကလည်းတာယာဝတီမျိုးကြီးတစ်ခုလုံးအတွက်လုံစွာမှအရေးကြီးတဲ့လုပ်ငန်းကြီးတစ်ခုဖြစ်နေတာကြောင့်သူ့ရဲ့အိမ်တော်ကိုပဲမပြောင်းတော့ဘဲနဲ့မျိုးရိုးတိုင်းတွေလုပ်ကိုင်ရနေရမှာပဲယာယီနန်းထိုးပြီးတော့နေထိုင်လျက်ရှိတော့တယ်။အဲဒီလိုအရာပေးချီးမြှောက်နေခြင်းကိုလည်းသဘောကျနှစ်ချိုက်မှုမရှိတဲ့မျိုးဝင်ငတာအိုးကပညာဗလာအမတ်ကြီးပျက်စီးရပျက်စီးကြောင်းသာကြံစီတွေးတောနေပါတယ်။တနေ့မှာတော့မျိုးဝင်ငတာအိုးကသူရဲ့လူယုံတော်နဲ့ပူပေါင်းပြီးတော့ဒီလိုပဲကြံစီပြန်တယ်ဒီမငမဲကဒီအချိန်ကပညာဗလာအမတ်ကိုကြံစီဖို့အချိန်ကောင်းပြီပဲကွမျိုးရိုးတတ်တယ်ဖို့လူသူစုယုံနေတာကိုခွင့်ကောင်းယူပြီးတော့တိုးမျိုးရှင်ကိုလှည့်ဆဲပြီးရှောက်တင်ရမယ်ပညာဗလာအမတ်ဟာလူသူလက်နက်စုယုံပြီးတော့တိုးမျိုးရှင်ကိုပုံကန်ချားနာဖို့ကြံစီနေတယ်ဆိုပြီးတော့သတင်းလွှင့်ရမယ်အဲ့ဒီသတင်းပြန်မဲ့အချိန်နဲ့ကပ်ပြီးတော့ငါကိုယ်တိုင်သုံးမျိုးရှင်ရဲ့နောက်ကိုပေါက်အောင်ရှောင်းတယ်လိုက်ပညာဗလာကြီးမင်းရဲ့အနာကက်ကတော့စောက်ထိုးမိုးမြဖြစ်ပြီလို့သာမှတ်ထားလိုက်ပြီတော့မြေခွေးတကောင်လိုကောက်ချစ်လာတဲ့မျိုးဝင်ငါသားဝဲအကျန်စီကလွန်စွားမှာပဲကြောက်မဖွဲကောင်းလာပါတယ်အရေတူကံကြမ်းညှုံနှံချိန်ကြာနေပြီဖြစ်တဲ့ပညာဗလာမက်ကလည်းညှို့သူရံဘက်ဖြစ်တဲ့မျိုးဝင်ငါသားဝဲရဲ့အကျံစီတဲမှာပဲလေစင်းခံရမယ်လို့ဖြစ်သွားပါတော့တယ်တိုင်းသူပြည်သားတွေနဲ့ချစ်ချစ်ရင်းနှီးစွာမျိုးရိုးတွေတာတွေစီမံဆောက်လုပ်နေတဲ့ပညာဗလာအမတ်ကလည်း
ကံကြမ်းမှာချွတ်ချော်ချင်းကြားရောက်လာပြီတဲ့နဲ့တရားဝရရဲ့အနောက်မြို့ကိုတိုင်းကိုစားလို့ရမှာဘလို့မှအဆင်မပြေနိုင်တဲ့အခြေအနေကိုရောက်ရှိနေတယ်မြို့တိုင်းကြီးစားလို့လိုက်ပြိုကျသွားလိုက်ပြန်ပြီးစားလို့လိုက်နဲ့လူအားငွေရတာဆုံးရှုံးခဲ့ရတယ်နောက်ပြီးတော့မြို့တိုင်းကလည်းဘလို့မှစားလို့လို့မရနိုင်ရှိနေတယ်ဘလို့ဖြစ်ရတာလဲပုံနာတော်များဒီရေးကတာမညာအရေးမဟုတ်ဘူးတရားဝရကိုမြို့တည်နန်းဆိုင်ပြေးလို့နေတာကိုဟန်တာနှောက်ရတယ်လို့ဖြစ်နေတယ်။အဲ့ဒါဘာကြောင့်မြို့တိုင်းထူလို့မရတာလဲဆိုတာဝိုင်းဝန်းပြီးတော့အဖေထုတ်ပေးကြပါ။အကျွန်ုပ်လည်းဒီအရေးကိစ္စကိုဦးကြီးတော်သုံးမျိုးရှင်တန်းကိုရှောက်တင်ရမယ်။မြို့ဝင်ငတာဦးရဲ့ကောက်ကြည့်တဲ့အတွင်းစိတ်တန်းကိုလုံးဝမသိကြတဲ့ပညာဗလာအမတ်ခင်ဗျာဦးကြီးတော်သုံးမျိုးရှင်တန်းခါးသားဝင်ပြီးတော့အဲ့ဒီရေးကိုပဲရှောက်တင်မှာတော့တယ်။ဒါပေမဲ့လည်းမြို့ဝင်ငတာအိုရဲ့ကုံကျော်လျှောက်တင်ကြမှာနားဝင်သွားပြီဖြစ်တဲ့သုံးမျိုးရှင်ရဲ့အမိန့်တော်ချမှတ်တန်ကလည်းပညာဗလာအမတ်ကိုအံ့ဩတုန်လှုပ်သွားစေပါတယ်။အိုးပညာဗလာအမတ်ဆင်းလဲတဲ့အကြံစီရှိသူတစ္ဆာမဲ့တော်သူတို့ဒီမြို့နိုင်ငံရဲ့မြို့ရိုးမြို့သားတွေကိုဘလို့မှဆောက်လုပ်လို့မရနိုင်ဘူး။တိုင်းပြည်ရဲ့ဗန္ဓာငွေတွေနဲ့လောက်အားတွေသာဆုံးရှုံးရလက်တန့်။ဒါကြောင့်အရှင်းအပေါ်နိုင်ငံအပေါ်တစ္ဆာစောင့်တည်ခြင်းမရှိဘဲနဲ့လူတို့လက်နဲ့ဆူဆောင်ပြီးတော့ပုံကန်ထားကြွရင်ကြံရွံနေတဲ့ပညာဗလာအမတ်ကြီးကိုယာတုမှချပြီးတော့ထောင်သွင်းအချင်းချထားစေ။သုံးမျိုးရှင်ရဲ့မိမွှချွေစကားအောက်မှာပညာဗလာခမရအယူခံဝင်ခွင့်မရှိ။မြို့ဝင်ငတာအိုရဲ့ကောက်ကျစ်ဆင်းလဲတဲ့ထောင်ချောက်အောက်မှာပညာဗလာအမတ်ကြီးမလူတာမလွန်တာနဲ့ပဲဖမ်းဆီးခြင်းခံလိုက်ရပါတော့တယ်။အဲ့ဒီလိုရှိနေစင်ပါပဲ။တာယာရီမြို့တတိုင်းကြီးထူးမလို့မရနိုင်တာကြောင့်ပုံနှဖြူပုံနှညိုဖူးရပညာရှိတွေတွက်ချက်ပြီးရရှိလာတဲ့အဖေစကားတစ်ခုကတော့တာယာဝရီမြို့ထဲမှာလှုပ်ခတ်သွားပါတယ်အဲ့ဒီဖြေကတော့တာယာဝရီအနောက်မြို့ရိုးတတိုင်းကြီးအောင်မင်းစွာတိဆောက်ပြီးစီးနိုင်ရန်အတွက်အောင်ပါရှိတဲ့တနင်္ဂနွေသားသမီးတဦးကဖြာလေးကိုပွိပိုက်ပြီးနက္ခတ်တရားဂျိုးစီးကြခိုက်အချိန်ကရှင်ပြီးရောက်ရှိလာပါလိမ့်မယ်အဲ့ဒီတနင်္ဂနွေသားသမီးကိုစတဲ့ပြီးတိဆောက်ပါကဒီမျိုးရိုးတိုင်းကြီးကအနောက်ရှက်မရှိအောင်မင်းစွာတိဆောက်ပြီးစီးပါလိမ့်မယ်ဘယ်ရင်ဟိုးရပုံနာတို့ရဲ့တိကျတဲ့စနစ်အဖြစ်ကအောက်ပါတိုင်းပဲတညီတညွတ်ထက်ထွက်ရှိလာတယ်အဲ့ဒီတိုင်းပဲသုံးမျိုးရှင်ကိုတင်လျှောက်ရမှာသုံးမျိုးရှင်ကလည်းဟိုးရပညာရှိတွေရဲ့စနစ်အတိုင်းအချင်းငါကိုစောင့်ဆိုင်ပြီးဆောင်ရွက်ကြရန်အမိန့်တော်ချမှတ်လိုက်တယ်အဲ့ဒီချိန်မှာပဲအကိုရောပညာဗလာအမတ်ကြီးမတရားဖန်ဆီးခံရတာကိုမြို့ထဲမှာနေထိုင်နေတဲ့နှမငယ်မေမေလာကသိရှိသွားတာကြောင့်တုံမြို့ရှင်ဘရင်ထံအယူခံဝင်ရန်ကြိုးစားနေစမ်းပါပဲမြို့ဝင်ငတာအိုရဲ့ရုံမှာအချင်စီနဲ့ဖန်ဆီးစေလိုက်တယ်ဒါအပြင်မေမေလာကိုပင်တော်ကောက်စေရန်ဥပါရမင်းနဲ့တုံမြို့ရှင်ကိုရှောက်တင်တာကြောင့်ဦးကြီးတော်တုံမြို့ရှင်ကသဘောကျနှိမ့်ချပြီးတော့လက်ခံတော်မူလိုက်တယ်အဲ့ဒီတဲ့ရင်ကိုမေမေလာကြားလိုက်ရတာနဲ့ဦးကြီးတော်ရဲ့အပြုမူကိုမခံမရနိုင်ဖြစ်ပြီးတော့အသက်အောင်ပြီးတော့ကိုယ့်ကိုယ်ကိုအဆုံးစီရင်လိုက်ပါတယ်။ပညာဗလာအမတ်တို့မောင်နှမနှုတ်ရဲ့ကံကြမ္မာကလည်းဆိုးရွားလွန်းလှပါတယ်။ကိုတို့ကံတို့ချွတ်ချော်တိမ်မလာပြီဆိုရင်မကောင်းတဲ့အာကုတ္တတို့ကတော့အဖော်ပေါင်းတွေနဲ့ဝင်ရောက်လာကြတာတမန်တာပါပဲ။အခုလေလျောင်ကြားဖြစ်သူပညာဗလာမငယ်ရာဇဝိပြည်တံတင့်နေဆိုတဲ့သတင်းစိုးကြီးကိုစနေဖြစ်သူမအောင်ဖြူချတိလိုက်ရဲ့ခါမှာတော့ပရာမီလူဖြစ်ခဲ့ရပါတယ်။ဒါကြောင့်ဖောက်ခင်ဖြစ်သူချပဲရွာသူကြီးကိုခွန့်ပန်ပြီးတော့မအောင်ဖြူတယောက်သူ့ရဲ့ချွေရန်တင်းပင်းတွေနဲ့တာယာဝရီရွှေမြို့တော်ကြီးကိုလိုက်လာခဲ့ပါတော့တယ်။လန်ခီမှာလိုက်ပါလာတဲ့ချွေရန်นี่နေထိုင်စားတောက်ကြရန်အတွက်ဒံဟုတ်ဒံကော့တီစားတောက်ဖွေရတွေနဲ့ဖျားလိုက်ကြီးတွေကိုတည်ဆောင်စေပြီးတော့တာယာဝရီရွှေမြို့တော်ကြီးကိုဥတီပြီးထွက်လာခဲ့ပါတယ်။လန်ခီမှာ3ရက်ခန့်ကြာမြင့်ပြီးမှတာယာဝရီရွှေမြို့တော်ကြီးစီကိုရောက်ရှိလာပါတယ်။မောင်ဖြူကပညာရှိအမတ်ရဲ့ဇနီးတဲ့ဖြစ်တဲ့တိုင်းကံကံမကြည့်နိုင်မနဲ့အချွေရံနေတဲ့အတူပစ္စည်းတွေကိုဝိုင်းဝန်းသိမ်းပေးတယ်။အခုလေအခိုင်းစေတွေတားတဲ့ကြားမှာပင်ဖျားလေကြီးတလေးကိုခေါင်းမှာရက်ပြီးတော့တာယာဝရီမြို့ရိုးတကားကနေဥဆောင်မီဝင်ရောက်လာခဲ့တယ်။အဲ့ဒီချိန်မှာဖူးရဗီရင်အကျော်မော်တွေ
ဟောမထားတဲ့အတိုင်းပဲနှက်ခတ်တရားဂျိုစည်းတွေကြနေခိုင်းတဲ့အချိန်ကာလရှင်ပြီးရောက်ချိန်မှာထူးထူးခြားခြားတိုက်ဆိုင်နေခြင်းကလည်းမအောင်ဖြူအတွက်ကံကြမ္မာဆင်ညွန့်လိုက်လေသလားလို့တောင်ထင်လိုက်မိတယ်မြေရိုးတကားဝါကနေအချိန်ခါခိုက်ဆောင်စားနေကြတဲ့မင်းချင်းတွေကမြို့တကားအဝင်ကနေဖြားလေးတစ်လက်ရွက်ပြီးတော့ဝင်ရောက်လာတဲ့မအောင်ဖြူကိုဝိုင်းဝန်းပြီးတော့ဖမ်းဆီးလိုက်ကြပါတယ်ဟေးရဆန်းဖြားလေးကြီးခေါင်းပေါ်ရွက်ပြီးတော့ဝင်လာခဲ့တဲ့မင်းကလေးနာမည်ဘယ်လိုခေါ်လဲမြို့တကားဝါကနေစောင့်ကြနေတဲ့ရဲမတ်တွေနဲ့မင်းချင်းတွေကမအောင်ဖြူကိုတားဆီးပြီးတော့ဆက်ဆင်းနေတာကြောင့်မအောင်ဖြူကအမှန်တိုင်းပဲဖြေချလိုက်ပါတယ်ကျမနာမည်ကမအောင်ဖြူလို့ခေါ်ပါတယ်တုံမျိုးရှင်ရဲ့တူတော်မောင်ဗညာဗလာအမတ်ကြီးရဲ့ဇနီးပါဗညာဗလာအမတ်ရာဇဝတ်တန်တက်နေတယ်ဆိုလို့ကြပဲရွာကနေလိုက်လာခဲ့တာပါမအောင်ဖြူရဲ့အဖြေစကားကြောင့်ရဲမတ်တွေထိတ်ထိတ်ပြပြဖြစ်သွားကြတယ်ဒါပေမဲ့လည်းဒီချင်းဒီခါမှာအောင်မီပါတဲ့မျိုးသမီးတို့ဖြားလေးတစ်လက်ရွက်ပြီးရောက်လာခဲ့ရင်ဖမ်းဆီးပြီးကွက်မြရမယ်ဆိုတဲ့အမိတ်ရာဇာတန်ရှိတာတော့မလို့နောက်ဆုံးမှာတော့ရဲမတ်တွေကမအောင်ဖြူကိုဖမ်းဆီးပြီးတော့မျိုးဝင်မင်းလက်ကိုအနှံလိုက်ကြတယ်မျိုးဝင်ငတအိုးကကြပဲရွာသူမအောင်ဖြူကဖြားလေးရွက်လာတဲ့မျိုးသမီးဖြစ်ကြအောင်သိရှိလိုက်ရတာနဲ့ထိတ်ခနဲပဲရင်ခုန်သွားတယ်ဟန်ကြပြီခဲတလုံးနဲ့ငှက်နှကောင်တပြိုင်နဲ့ရတာပါလားပညာဗလာကလည်းရာဇဝင်ကြီးဆက်ပြီးပြီသူရဲ့မိမမအောင်ဖြူကလည်းမျိုးရိုးတိုင်းမှာစတိလူတာယာဝရီနောက်မျိုးရိုးတိုင်းကြီးလည်းအပိတအောင်မင်းတော်မှာဆိုတော့ဒီတခါတော့ငါသားအိုးကိုနှက်ကောင်နှက်မြက်တွေမားသားကြပြီထင်တယ်ဟေ့မျိုးဝငါသားအိုးရဲ့စကားကိုကြားလဲရတဲ့မအောင်ဖြူကတော့ကြောက်လန့်စိတ်တွေနဲ့အတူထိတ်လန့်အောင်သွားပါတယ်။ဒါပေမဲ့မအောင်ဖြူတရှိလိုက်ရတဲ့ချိန်ကများစွာပဲနောက်ကျသွားခဲ့ပြီ။ခုတော့မအောင်ဖြူရဲ့ဖြစ်ကအမှန်တကယ်ပဲရင်းနှီးကြွယ်ဝရာဖြစ်ပါတော့တယ်။မအောင်ဖြူကိုအချုံနောင်တီးပြီးတော့မြို့တိုင်းထူရန်အတွက်တွင်းနဲ့ကြီးတွေကိုရဲဆက်ဆက်ပဲချလိုက်ကြပါတယ်။အဖြစ်ပြက်လုံးစုံကိုတရှိသွားခဲ့ရတဲ့မအောင်ဖြူကသူ့မကိုမြေတွင်းကြီးတက်ကနေမစတဲ့မီတရားဝရီမင်းတို့မျိုးရှင်ကိုစိတ်နနာနဲ့ပဲတစ္ဆာပြုပါတော့တယ်။အိုးလောကကိုစောင်းလျှောက်ကြကုန်ပါတော့လောကပါလာနမင်းပေါင်းတို့ကျွန်ုပ်မအောင်ဖြူတစ္ဆာစကားဆိုအပ်ပါသည်။ကျွန်ုပ်ဒီမြည်သည့်အပြစ်တစ်စုံတရားမှမရှိပါဘဲနဲ့တရားဝရီမျိုးရိုးတတိုင်းမှာတက်ဖြတ်ပြီးစတိခံရပါတော့မယ်။ဤကဲ့သို့ကျွန်ုပ်ကိုအပြစ်မရှိပဲတက်ဖြတ်ခဲ့ကြတာကြောင့်ဤတရားဝရီနယ်တကျောမှာတလိမ့်ဆန်ဖြစ်ပါကတလိမ့်ဆန်ဆိုလူဖြစ်ပါကလူဆိုးလူသွမ်းဖြစ်ပါစေကြီးပွားတုတ်တက်စီပင်ကြီးလည်းမရှိကြပါစေနဲ့လင်ယောက်ျားကိုအေအူးနတ်ကဲ့သို့ချစ်တက်ယူတည်တတ်သောအကျွန်ုပ်သည်ဖြစ်လျာဘဝတိုင်းမှာအကျွန်ုပ်၏လင်ယောက်ျားဖြစ်သူနှင့်ပေါင်းရပါစေသာမောင်ဖြူတယောက်တစ္ဆာဆိုပြီးတာနဲ့မြေဦးတိုင်းထူမဲ့မြေကြီးကြီးထဲမှာအဆုံစီးရင်ခံရပြီးတော့တည်ဆုံသွားခဲ့ပါတယ်ဒါပေမဲ့လည်းအချစ်ကြီးတဲ့လောက်တစ္ဆာကြီးလာတဲ့မအောင်ဖြူကတော့လူဘဝကတည်ဆုံသွားတာနဲ့တခန့်ရက်မသွားပါဘူး။သူ့ရဲ့တိုင်တကယ်တဲ့တစ္ဆာတရားကြောင့်ပဲဘလူမဘဝနဲ့တရေယူပြီးတော့ကြောက်လှိုင်ကိုကြီးတခုမှတစ္ဆာရှင်ဘလူမဘဝကိုကူပြောင်းရောက်ရှိသွားပါတော့တယ်။မအောင်ဖြူတည်ဆုံသွားခဲ့တာနဲ့တာယာဝရီမြို့တော်ကြီးကလည်းကပေးတွေဆိုးရွားတာကြောက်လာခဲ့ပါတယ်။စာရေးရိတ်ခါတွေစိုက်ပျိုးမြခြင်းကြောင့်ဒုံမိန်ကန္တရာကဲလို့ခေါ်တဲ့အငတ်ဘေးဆိုးကြီးနဲ့လည်းကြုံခဲ့ရပါတယ်။ယောဂါတွေထူပြောလာပြီးလူမြောက်များတည်ဆုံကြရတဲ့ယောဂံကရာကတ်ဆိုးကြီးကပါရောထွေးပြီးကြောက်ရွံ့လာတာကြောင့်တိုင်းပြည်ကြီးကပျက်စီးလူမကန်ကိုကြုံတွေ့လာရပါတယ်။အဲ့ဒီချိန်ကကိုခွင့်ကောင်းယူပြီးတော့ဘလူးမမအောင်ဖြူကလည်းရန်သူတော်ဟောင်းမြို့ငတအိုးကိုတတ်ဖြတ်ပြီးလင်ယောက်ျားဖြစ်သူပညာဗလာမတ်ကိုကယ်တင်ပြီးတော့သူပိုင်ဆိုင်ရာကြောက်လှိုင်ကိုရှိရဖို့ကိုဆောင်သွားပါတော့တယ်။စင်စစ်တော့တစ္ဆာကြီးတလောက်လင်းယောက်ျားကိုချစ်တတ်တဲ့မအောင်ဖြူဘလူးမကလင်းတော်မောင်ပညာဗလာနဲ့ကြောက်လှိုင်ကိုကြီးထဲမှာပျော်ရွှင်စွာပဲပေါင်းတင်ဆက်ဆံပြီးတော့နေထိုင်ခဲ့ကြပါတယ်။လင်းယောက်ျားကိုချစ်မြတ်လို့လွတ်လာကြောင်းမိသည့်လုပ်ငန်းမှမလုပ်ခိုင်စေဘဲနဲ့ဘလူးမမအောင်ဖြူကလိုလေသေးမရှိအောင်ရှာဖွေပြီးတော့ကျွေးမွေးပြုစုခဲ့ပါတယ်။ဒါပေမဲ့
ပညာပလအမတ်ကတော့ကြောက်လှကူကြီးထဲမှာနေထိုင်ရတာကိုညင်းွေတယ်ဆိုတာဆေးပင်ဆေးမြေတွေကိုထုထောင်ပြီးတော့ဆေးဖော်ဆက်ခြင်းကြိုချက်ပြီးဆေးဖော်ဆက်ခြင်းစတာတွေကိုလောက်ကန်ဆောင်ရွက်ခဲ့တယ်။ငကိုကလေးကပညာပါရမီအခြေခံကောင်းသူတယောက်မလို့အချိန်နည်းငယ်တွေမှာပဲပရဆေးစရာတအုပ်နဲ့ဆေးမျိုးပေါင်းစုံကနားလည်ပြီးတက်ကြွသူတယောက်ဖြစ်လာခဲ့တယ်။အဲဒီလိုနေထိုင်လာခဲ့ရကနေပညာဗလာမတ်နဲ့ဘလူးမတ်မအောင်ဖြူတို့ကနေထူးခြားတဲ့တာယတနာတစ်ပါးထုံးကားလာခဲ့ပါတယ်။အဲဒီတာယတနာမှာဘလူးမတ်နဲ့လူသားပေါင်းဖက်ရာကရရှိလာခဲ့တဲ့တာဖြစ်တာကြောင့်ထူးခြားတဲ့စွမ်းအင်တိတ်တူတွေနဲ့ပြည့်စုံသူလည်းဖြစ်လာတယ်။ခွန်အားဗလာအရာမှာဘသူမှမရှိနိုင်တဲ့အပြင်အရွယ်ရောက်လာတဲ့အခါမှာလည်းခြေဘွားတရောင်ရှိပြီးတော့စင်ရဲ့အဆွဲကိုတော့ဖမ်းပြီးချိုးနိုင်တဲ့စွမ်းအရှင်တယောက်လည်းဖြစ်လာခဲ့တယ်။ဒါကြောင့်ဘလူးမတ်မအောင်ဖြူနဲ့ပညာဗလာအမတ်တို့ကသူ့ရဲ့သားငယ်ကိုခြေရတထောင်မောင်မဲကောင်လို့နာမည်ကမွန်တက်ခဲ့ကြပါတယ်။ဒီနေ့မှာတော့မောင်မဲကောင်ကဖခင်ဖြစ်သူပညာဗလာအမတ်ကိုပြောဆိုတိုင်နေပါလေ။အိုဖခင်ငါဒီမွေးဖွားလာကလေးကအခုအရွယ်ရောက်လာတဲ့အချိန်ထိဒီကြောက်လှန်ကိုကြီးနဲ့တောနဲ့ကြီးတွေမှလာတော့လာလှုပ်ရှားခဲ့ရတယ်။လူသားဆိုလို့ဖခင်ကြီးတယောက်ကိုသာတွေ့ဖို့မြင်မှုခဲ့ပါတယ်။ဒါကြောင့်လူသားတွေနေထိုင်ကြတယ်ဆိုတော့လူရက်လူရွာကိုငါတော့ရောက်ဖူးခြင်းပါတယ်။ဒါပေမဲ့ခတ်နေတာကမိခင်ဘလူးမမအောင်ဖြူကိုချစ်ကြောက်ယူသေးတယ်။မေခင်ကြီးကိုဆုံးပြစ်ခိုင်းရရင်လည်းမဆုံးပြစ်ရဘူးဖခင်ကြီးနဲ့တူလူရထာနေကိုလည်းတွားကြပါတယ်တားငယ်မောင်မဲကောင်တင်းရဲ့မေခင်ဘလူးမကြီးဟာငါတို့တားဖကိုရှာဖွေကြွေးမွေးနေတဲ့ကျေးဇူးရှင်ဇနီးကောင်တစ်ယောက်ဖြစ်တယ်ဒါကြောင့်ဘလူးမမအောင်ဖြူကိုလည်းဖခင်ကလည်းမဆုံးပြစ်ရပါဒါကြောင့်မဲဟောဒီကြောက်လှန်ကိုကြီးတွေမှာပဲပျော်ရှင်စွာနေပါတော့တားငယ်ပညာဗလာမတ်ကတားငယ်မောင်မဲကောင်ကိုဖြောင်းပြနှစ်သိပ်ပါပဲမယ်ခက်တာမျှတာဖြစ်တယ်ဖခင်ကြီးရဲ့ပြောစကားဖြင့်သာကြားသိခဲ့ရတဲ့လူရက်လူရွာကိုတားပြန်ညင်ညောင်းခဏခဏပူဇော်လုံးတာကြောင့်နောက်ဆုံးမှာတော့ပညာဗလာဟာတားရဲ့ဆန္ဒကိုလိုက်ရောလိုက်ရှာပါတယ်ကဲငါတားသိဆန္ဒပြင်းပြနေရင်လေအဖေစီစဉ်ပါမယ်ဒါပေမဲ့တင်းရဲ့မိခင်ဘလူးမကြီးသိလို့တော့မဖြစ်ဘူးနော်သူတိသွားခဲ့ရင်ဖေဖေတို့ဗန်နီနေမှပြန်လွတ်မှာမဟုတ်ဘူးကွယ်ဒီတော့တင်းရဲ့အမေဘလူးမကြီးအစာရှာထွက်တဲ့အချိန်ကြမှာငါတို့သားပါထွက်ပြေးကြတာပေါ့စိတ်ချပါအဖေတားငယ်ဖေကိုပခုံးပေါ်မှာထမ်းပြီးတော့ထွက်ပြေးပါမယ်နေ့ရက်အချိန်ကောင်းတာရွေးချယ်ပြီးမိခင်ဘလူးမကြီးမရှိခင်ထွက်ပြေးကြတာပေါ့အဖေရဲ့ဒီလိုနဲ့အခွင့်အခါကောင်းကိုပညာဗလာနဲ့မောင်မဲခေါင်တို့ကရင်းတစ်ထည့်နဲ့ပဲစောင့်မြော်နေကြချင်းမိခင်ဘလူးမကြီးမအောင်ဖြူကလည်းကြောက်ကူပေါ့ကိုပိတ်ပြီးတော့အစာရှာထွက်ချင်းတို့ကြုံတွေ့တိုက်ဆိုင်လာကြတဲ့အခါမှာတော့တားဖနှောင်းကိုဘဝကိုဖွင့်ပြီးတော့ထွက်ပြေးသွားကြပါတယ်ဖြစ်ချင်တော့အဲ့ဒီနေကြမှာမအောင်ဖြူဘလူးမကြီးကလည်းစိတ်တွေလေးလံနေတာကြောင့်ကြောက်လှန်ကိုကြီးကိုအစောကြီးပြန်ရောက်လာခဲ့တယ်ကြောက်လှန်ကိုရောက်ရှိလာတဲ့အခါသူ့ပိတ်ဆို့ထားခဲ့ကြောက်တုံးကြီးကနဗေးကိုလွှင့်ဆင်ကြကကြောက်ကူဝါကြီးကလည်းပွင့်နေတာကိုတွေ့ရှိလိုက်ရတာကြောင့်ဘလူးမမအောင်ဖြူတယောက်ကျွေးရင်ဆုတ်သွားရတာမတဆိုးရင်တောင်းနေပါတယ်ဟင်ကိုပေါ့ကြီးလည်းပွင့်နေပါလားဖေရဖေရငါမရှိတော့ဘာတွေများဖြစ်သွားကြတာလဲတားကြီးတားငယ်လူကလေးကိုပညာကြီးကိုပညာယောဒီတားဖတ်နှစ်ယောက်ဘယ်ကိုများလျှောက်လဲပါလဲဘလူးမမအောင်ဖြူကတော့ဖုန်နာတင်နာလှည့်ဖက်ကြည့်တဲ့ထင်ပြီးတော့ရှာဖွေကြည့်ပါတယ်ဒါပေမဲ့လည်းမတွေ့ရခေါင်းငင်ကြည့်ပေမဲ့လည်းထူးတဲ့အတံမကြရစောရင်တော့ကတွေကများခဲ့ပြီမအောင်ပြည့်ရဲ့နှလုံးအတွင်းကိုအဟုန်ပြင်းသွားမဲ့စိတ်ဝင်လာကြတယ်ဖေဖေဒီကံတော့ဒီသားပါနှစ်ယောက်ငါ့ကိုပြေးပြီးတော့လူရထာနေစီကိုပြေးကြပြီထင်ပါရဲ့တားရဲ့အမေကိုမထားရခဲ့ပါနဲ့အမေတားရဲ့နောက်ကိုလိုက်လာခဲ့မယ်လိုက်လာခဲ့မယ်တားရဲ့ဘလူးမမအောင်ပြည့်ကရင်ခွဲပက်လက်နဲ့ပဲမျက်ရည်ဖိမ့်ဖိမ့်ကြပြီးတော့လင်းနေတားဖြစ်သူကိုမခွဲနိုင်တာကြောင့်သူပိုင်ဆိုင်ရာပိုင်နဲ့နေမြေအတွင်းကနေအဝေးကိုနေကြုံမသွားခင်အမိလိုက်ပါတော့တယ်။ကိုပညာကြီးကိုပညာတားကြီးလူလေးအမိကိုတယောက်နဲ့ထားခဲ့တော့မှလားတားရဲ့။မန်အောင်ဖြူကတော့လင်းစောတားစောနဲ့ဗရာမြေတို့ပြီးတော့ယူလူမတက်ရှိနေပါတယ်။ဒီတော်ဒီတောင်ကသူမပိုင်ဆိုင်ရာနေမြေသူမကျွမ်းကျင်တဲ့တော်တောင်
မန်းအောင်ဖြူတစ်ချက်လှမ်းလိုက်တာနဲ့အလွယ်တကူရောက်ရှိသွားနိုင်တဲ့ခရီးကဒီနေ့မှပဲပို့ပြီးတော့ချမ်းတက်လာတယ်ပြေးလာတဲ့ရင်အဆုံကလည်းပုံလုံလာပြီးဖြစ်ပေမဲ့လေလဲနဲ့တာဖြစ်သူကိုတော့ရေးရေးမှပဲမတွေ့မြင်ရသေးဘူးရဲဆက်လှကြည့်တာတာလေးရဲ့အမေဘလူးမကြီးကိုတယောက်တည်းအတီးကြံထားခဲ့ပြီလားကွယ်မန်းအောင်ဖြူမျက်စိတို့ပြဝေးလာတယ်မောပန်းမှုကြောင့်ရင်တစ်ခုလုံးကွဲကြည့်တော့မှတင်တယ်ရှေးစီကချောင်းရည်စီတန်ကိုပင်တဝိုးနဲ့ကြားနေရပြီဒီချောင်းကသာသူတို့ဖျက်ကျော်ပြီးပြေးသွားနိုင်ပြီဆိုရင်မန်းအောင်ဖြူတယောက်ရှေးကိုဆက်လိုက်ရင်မဖြစ်နိုင်တော့ဘူးဒီချောင်းကမန်းအောင်ဖြူဘလူးမကြီးရဲ့ပိုင်နဲ့နေမြေအဆုံးဖြစ်ပါတယ်အဲ့ဒီအချိန်မှာပဲဖားခင်ကြီးပိုပခုံးမှာထမ်းပြီးချောင်းရည်ကိုတရေချမ်းဖြတ်တန်းနေချတဲ့တားငယ်မောင်မဲကောင်ကိုချောင်းလေမှာတွေ့မြင်လိုက်ရပါတယ်။တားလူလေးမောင်မဲကောင်အမေစီကိုပြန်လာခဲ့ပါကွယ်။အမေကိုချစ်တယ်ဆိုရင်တယောက်ထည့်မထားရခဲ့ပါနဲ့ကွယ်။ကိုပညာတားရည်တားချောင်းရည်စီတန်ကတဟောတုံးနဲ့ပဲမြင်းရင်တကောင်ဒေါသတကြီးပြေးထွားနေတယ်လို့မောင်ဖြူရဲ့ကြောကြောခုံငင်တန်လေးကလည်းမကောင်းဆိုးဝါးတကောင်အော်ဟစ်နေတဲ့ထောင်ရည်စီတန်လေးတဝိုးအောင်မှာပျောက်ခဲ့သွားပါတယ်။ချောင်းရည်တဲကမောင်မဲကောင်တို့တားဖာလဲဒီချောင်းကိုအောင်မဲစွာဖျက်ချုံနိုင်ရင်မိခင်ဘလူးမကြီးမောင်အောင်ပြရဲ့ပိုင်နဲ့နယ်မြေကနေလွတ်မြောက်နိုင်တော့မှမလို့အာမန်တင်ပြီးတော့ဖျက်ချုံနေပါတယ်။ဒါကြောင့်အနောက်ဘက်ကနေတဲ့ကြောအော်ဟစ်ခေါ်ငင်းနေတဲ့မိခင်ကြီးရဲ့ခေါ်တံကိုမကြားရတော့ပါဘူး။အော်ရက်ရက်ဆက်လာကြည့်လားတားလေးရဲ့အမေကိုတယောက်တည်းခွဲထားရင်မဲ့အတူတူတခါလေးပဲအမေနှလုံးသားကိုခွဲယူသွားပါတော့လားကွယ်တစားတစားတဖြည်းဖြည်းဝေးရဝေးရသွားကြပြီဖြစ်တဲ့ချစ်လော့စားတော့ချစ်လင်နဲ့တားငယ်တွေရဲ့ပုံရိပ်ကလေးတွေကမောင်အောင်ဖြူမြေဝန်းထဲမှာဖြုတ်ခဲသွားကြတယ်နောက်ဆုံးစကားတခုကိုပင်ဝင်းသက်ထွက်သက်နဲ့တူအော်ဟစ်ခေါ်ငင်လိုက်ချိန်မှာတော့တာလူလေးဘလူးမမောင်အောင်ဖြူခမအပူမီးလောင်မြတ်ပြီးတော့နှလုံးကြေခွဲပြီးချောင်းဆက်မှာပဲလေကြတည်ဆုံသွားပါတော့တယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တယ်ဖုံးစုံကုန်းသူမတ်အောင်ဖြူရဲ့ဇလန်လေးဒီမှာနေပြီးဆုံးပါပြီခင်ဗျာနားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ